မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဦးသိန်းစိန်ရဲ့တရုတ်ခီးစဉ်နဲ့အရှိန်မြင့်လာတဲ့2029စစ်စင်ရေးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီတရုတ်နိုင်ငံမှာကျင်းပတဲ့ဒီငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး၅ချက်ထုတ်ပြန်ခြင်းနှစ်90ပြည့်အထိမ်းအမှတ်ပွဲကိုဒီသမရဟောင်းဦးသိန်းစိန်တက်ရောက်တာကျွန်တော်တွေ့ရတယ်ဆိုတော့သမရဟောင်းဦးသိန်းစိန်ကိုတရုတ်ကဘာဖြစ်လို့ဖိတ်တာလဲပေါ့ဒါနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပေးပါဦးဆိုတော့ဒီမပြောခင်ကျွန်တော်တို့ရန်ကုန်မှာဖြစ်နေစစ်ပွဲကြောင့်ချင်းပြောလို့ရမလားမသိဘူးရန်ကုန်ကစစ်ပွဲရန်ကုန်ကိုစစ်ပွဲရောက်လာပြီရန်ကုန်စစ်မီးတွေဖြန့်လာတဲ့အကြောင်းကျွန်တော်ပြောချင်တာရန်ကုန်စစ်မီးတွေဖြန့်လာတဲ့အကြောင်းကျွန်တော်ပြောချင်တာမကြည့် The war economy ဆိုအရင်တော့ကျွန်တော်တို့ကမ္ဘာမှာရှိတဲ့ war on drugs ဆိုရှိတယ်war on terrorism ဆိုရှိတယ်ဒါ champion တိုက်ခိုက်တာသူတပြည့်9/11တော့ပေါ်တာဥစ္စာကျွန်တော်တို့ ARD ကနေပြီးတော့ဒီတစ်ခါဆွဲတာကတော့ war on economyစစ်ကောင်စီကနေပြီးတော့စစ်တပ်ကနေပြီးတော့စီးပွားရေးကိုတိုက်ဆိုတာမျိုး attack လုပ်အဲ့ဒါမျိုးပေါ့ဆိုတော့အခုစီးပွားလုပ်ငန်းရှင်တွေဘန်ကန်ရတယ်ဆန်စီစားရောင်းတဲ့သူတွေပေါ့နော်ရွှေရောင်းတဲ့သူတွေအကုန်လုံးဘန်တယ်ဆိုတော့စစ်ဆေးတယ်အဲ့ဒါ house ထားတယ်ခြေချုပ်ထားတယ်ပြင်ထွက်ခွင့်မရဘူးအဲ့တော့ flight risk ရှိတယ်ဆိုတာမျိုးလုပ်ပြီးတော့လုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဆွဲတာအဲ့တော့ရန်ကုန်မှာရှိတဲ့စီးပွားရေးသမားတွေကိုယ်တိုင်ကပြောနေတာဒီလူတွေကစစ်ကောင်စီကိုပြောတာပေါ့နော်သူတို့ဟိုမှာလည်းတိုင်အောင်မတိုင်နိုင်ဘူးဒါပေမဲ့ငါတို့ဘာလို့လဲရန်လာပြီးရှာနေလဲဆိုတော့ तू က every sector ပေါ့နေရာတိုင်းမှာ तू ကဝင်ပြီးတော့အားလုံးကိုရန်ရှာနေတယ် making enemies ပေါ့ तू အားလုံးကိုလိုက်ပြီးရန်သူလိုက်မွေးနေတယ်ပေါ့ဘိုးရန်ရှာပေါ့ဘိုးရန်ရှာ तू အကုန်လိုက်တိုက်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အထက်မှာပြောနေတာအဲ့ဒါကိုကျွန်တော်တို့ဒီ ARD ကနေပြီးတော့ရေးပြတာ ARD editorial cartoonist ကနေဒါကိုရေးပြတာဒီဟာ war economy နောက်ပိုင်းဆွေးနွေးနိုင်တာကတော့စစ်မီးကမြောက်ပိုင်းမှာပုံမှန်စစ်မီးကအခုစားစစ်မီးကရန်ကုန်ထိဖြန့်လာတယ်ဆိုတော့ပြောချင်တာအဲ့ဒါကိုပြောချင်တာဟုတ်ကဲ့သမရဟောင်းဦးသိန်းစိန်ရဲ့တရုတ်ပြည်ခီးစဉ်ပေါ့အဲ့ဒီအကြောင်းမေးဖြစ်တာပေါ့ဟုတ်သမရဟောင်းဟိုဘက်ကပြောရင်သမရငိမ့်ပေါ့အငိမ့်စားသမရရဲ့ဦးသိန်းစိန်ရဲ့တရုတ်ပြည်ခီးစဉ်တရုတ်ပြည်ခီးစဉ်အသွားနဲ့ပြန်ကြည့်မယ်ဆိုရင်စစ်ကောင်စီရဲ့ဝင်ကြီးအဆင့်တွေကလိုက်ပို့တာတွေ့ရတယ်အထက်ခီးစဉ်မှာတရုတ်တန်ဘက်ကလိုက်ပြီးတော့ပို့တာတွေ့ရတယ်နောက်ပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်စီးတဲ့လေးမြောင်စီးပြီးသွားတယ်ဒါတွေကိုကြည့်မယ်ဆိုရင်တော့ဒါ semi official ခီးစဉ်ပေါ့နော်နှစ်90ပြည့်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးဆိုတဲ့မူကြီး9ရက်ပြည့်တဲ့နှစ်ပေါ့နော်ဒါပေမဲ့အဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးပြောနေတဲ့အချိန်မှာပဲတရုတ်နယ်စပ်တစ်လျှောက်မှာတိုက်ပွဲတွေကျွန်တော်တို့မနစ်ကောင်ဒီနှစ်ကောင်တွေ့ရတာဖြစ်ပါတယ်ဒီနှစ်လည်းဆက်ပြီးတော့တိုက်ပွဲတွေဆက်နေတာကျွန်တော်တွေ့ရပါတယ်ဆိုတော့အဲ့ဒါတခုတရုတ်ပြည်ကိုသမရဟောင်းဦးသိန်းစိန်တွားတဲ့ခီးစဉ်ကြောင့် speculation ပေါ့နော်လူတွေကထင်ကြီးနဲ့ပြောဆိုနေကြကြတယ်ကျွန်တော်တွေ့ရတယ်ဆိုတော့ဒါဘာသဘောလဲဒါနောက်အနာဂတ်မြန်မာပြည်တော့တရုတ်ကဘယ်လိုမျိုးတွေမြင်ကျင်တာလဲဒါဆိုရင်စစ်ကောင်စီရောသမရဟောင်းဦးသိန်းစိန်ကိုလွတ်တာလားဘယ်လို message တွေကိုတည်သွားလဲဆိုတော့ဟာဒီပေါ့ဆိုတော့ကျွန်တော်မြင်တာကတော့သမရဟောင်းဦးသိန်းစိန်ဟာအရင်တော့သူ့ရဲ့သမရဖြစ်ခဲ့တဲ့တပ်တန်းတစ်ခုမှာမြန်မာပြည်ရဲ့ Gorbachev လို့တော့ပြောခံရတယ်ဟလား reform လုပ်ခဲ့တယ် transition လုပ်ခဲ့တယ်တော့နာမည်ကောင်းရခဲ့တဲ့သမရတယောက်ဖြစ်ပါတယ်ဆိုတော့ဒီသမရဟောင်းကိုအခုချိန်မှာပွဲပြန်ထုတ်တာဘာသဘောလဲဆိုတဲ့အမြင်တွေကတော့ပြည်ရင်းမှာပြပမှာရှိတာကျွန်တော်တွေ့ရတယ်ဖြစ်ပါတယ်တကယ်တော့အဲ့ဒါအမှန်ပဲဘာကြောင့်လဲဆိုတော့သမရဟောင်းဦးသိန်းစိန်ကိုပြန်ကြည့်မယ်ဆိုသူ့မှာ idea လည်းမရှိဘူး vision လည်းမရှိဘူးသူဟာကာနယ် GS ဘွားတွေကရန်ကုန်မှာရှိနေသေးတယ်အဲ့တော့ War Office မှာဗိုလ်ချုပ်ကြီးဟောင်းဦးတန်းရွှေလက်ထက်မှာလှုပ်ခဲ့တယ်အမိန့်နာခံတယ်သူတယောက်တူဖြစ်တယ်အလုပ်စူးစမ်းတဲ့တယောက်ဖြစ်တယ်အဲအကြောင်းလဲသူသမရဖြစ်လာတဲ့အချိန်မှာသူ့ရှင်တော်အမေရိကန်အစိုးရလူကြီးတွေကတော့သူက accountant လို့accountant နဲ့တူတယ်နောက်ပြီးတော့
အကြောင်းကြီးတယောက်နဲ့တူတယ်ဆိုတာမျိုးတော့ပြောခဲ့ကြတယ်ဒါပေမဲ့သူ့တယောက်တည်းကိုကြည့်မယ်ဆိုရင်သူ့မှာတိုင်းပြည်အတွက် vision တို့ idea တို့သူ့မှာမရှိဘူးဒါပေမဲ့သူ့နောက်ပါရှိတယ် team တစ်ခုရှိတယ်သူ team ကလှုပ်လှုပ်ပေးတဲ့အတွက်ကြောင့်ပါအဲ့ team ကဘာလဲလို့ကျွန်တော်ပြန်ကြည့်မယ်ဆိုရင်သူကမြန်မာ Peace Center လုပ်ခဲ့တဲ့ Egress လုပ်ခဲ့တဲ့ပြည်တွင်းကပြည်ပမှာရှိတဲ့မြန်မာပညာတတ်လူငယ်တွေကဒီ team ကိုဝင်ကူတာတွေရှိတယ်သူ့ရဲ့အစိုးရထဲမှာပဲခုနဦးစိုးသိန်းလို့ဦးအောင်မင်းလို့လူတွေကဝင်ပြီးတော့ကူတာတွေရှိတယ်အဲ့ဒီသူတွေကြောင့်ပဲဦးသိန်းစိန်အစိုးရကဟလာ reform လုပ်ခဲ့တဲ့အစိုးရ reformist လုပ်ခဲ့တဲ့အစိုးရအဖြစ်နဲ့သူ့ကိုနာမည်ကောင်းတစ်ခုထွက်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ပြန်ကြည့်မယ်ဆိုရင်2013 2014မှာပဲဒီသူ့ရဲ့ reform က stall ဖြစ်တယ်ရက်သွားပြီဆိုတော့ဝေဖန်ချက်တွေလည်းရှိခဲ့တာကျွန်တော်တို့တွေ့ခဲ့ရတာဖြစ်တယ်ဒါပေမဲ့ဒီနေ့လက်ရှိကာလနဲ့နှိုင်းယှဉ်မယ်ဆိုရင်တော့ဦးသိန်းစိန်ကဒီနေ့မှာမင်းသားကျော်ပဲဟုတ်တယ်မလားပြန်ကြည့်မယ်ဆိုရင်လေပြန်ကြည့်မယ်ဆိုမင်းသားကျော်ပဲဘာကြောင့်လဲဆိုတော့သမရလူကျော်အုပ်စုလို့ခေါ်တဲ့အုပ်စုတွေကကူခဲ့တာတွေရှိတယ်အဲ့တော့သူ့ရဲ့နာမည်ကောင်းတစ်ခုအနေနဲ့ရှိတယ်တရုတ်အစိုးရဘက်ကလည်းသူ့ကိုဖိတ်ရတာတက်တောင့်တက်တာရှိပုံရပါတယ်ဘာကြောင့်လဲဆိုတော့အခုချိန်ထိတရုတ်အစိုးရနဲ့ခေါင်းဆောင်နေနဲ့စစ်ကောင်စီခေါင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့ကြားထဲမှာလဲဆက်ဆံရေးရအဆင်မပြေတာတွေကျွန်တော်တို့အများကြီးရှိနေကြတာဆိုတော့ဒါကြောင့်ကျွန်တော်ထင်တယ်သမ္မတဟောင်းဦးသိန်းစိန်ကိုဖိတ်ခဲ့တယ်ဒီပွဲမှာသမ္မတဟောင်းဦးသိန်းစိန်နေနဲ့ကလည်းစစ်ကောင်စီကပေးခြင်းတဲ့ message ကိုတည်သွားနိုင်တယ်ဒါပေမဲ့အခုဖြစ်နေတာကတော့အခု6လတက်တန်းတိုးမဲ့အချိန်မှာဦးသိန်းစိန်ကိုအာဏာပြန်အပ်မလားဆိုတဲ့ rumors တွေကောလာတွေကဆက်ပြီးထွက်လာတာကျွန်တော်တို့တွေ့ရတာဖြစ်တယ်ပီကင်းကနေပြီးတော့တရုတ်နိုင်ငံအစိုးရနေပြီးတော့သမ္မတဟောင်းဦးသိန်းစိန်ကိုဖိတ်ခဲ့တယ်လို့မျိုးဟလာမကြခင်မှာပဲလက်ရှိအာဏာယူထားတဲ့စစ်ကောင်စီခေါင်းဆောင်တွေကအကြီးဆုံးယာတူယူထားတဲ့သူတွေကိုပီကင်းကဖိတ်မယ်ဆိုတဲ့အတန်တွေလည်းထွက်နေတာဖြစ်ပါတယ်အဲ့ဒီထဲမှာဟလာဗိုလ်ချုပ်ကြီးမင်းအောင်လှိုင်လားဒါမှမဟုတ်သူ့ရဲ့ deputy ဖြစ်တဲ့ဗိုလ်ချုပ်ကြီးစိုးမင်းလားဆိုတော့ကျွန်တော်တို့ already confirm လုပ်လို့မရသေးတာဖြစ်ပါတယ်ချွတ်ရခမန်းချက်တွေထွက်တာလည်းမပြောနဲ့ပေါ့လေသူတို့ဒီစစ်ကောင်စီကို lobby လုပ်ပေးနေတဲ့သူတွေကိုနိုင်ကိုဟာလာဒီတိုက်စစ်မှုတင်ကစားလိုက်ပြီးတော့ဟာဒီရှေ့တော်ပြေလွတ်လိုက်ပြီးတော့ဒီသုံးလုံးတွေရေးတင်နေကြတာတွေတွေ့ရတော့ချို့လဲသုံးသက်ချက်မျိုးမျိုးထွက်လာပုံရပါတယ်ဖြစ်နေတယ်ဘာကြောင့်လဲဆိုတော့အရင်တော့ရွှေထီးဆောင်းခဲ့တဲ့ခေတ်ကိုပြန်သွားခြင်းတဲ့သူတွေလည်းရှိတာဟုတ်တယ်မလားဘာကြောင့်လဲအဲ့ဒီသူတွေက laundry လုပ်ခဲ့တဲ့သူတွေ laundry လုပ်တယ်ဆိုတာဒီအညစ်အကြေးတွေအားလုံးကို short ဖို့ပေးတဲ့သူတွေပေါ့အဲ့ဒါကျွန်တော် laundry man တွေလို့ခေါ်တယ်အဲ့ laundry man တွေကဟလာအရင်တော့egress လုပ်ခဲ့တဲ့သူတွေ MPC လုပ်ခဲ့တဲ့သူတွေအနောက်နိုင်ငံရဲ့သူတွေပညာတတ်တွေပညာရှင်တွေဆိုတဲ့သူတွေပါတယ်သူတို့တွေအကုန်လုံးကဒီစစ်တပ်ကအသွင်ကူးပြောင်းလုပ်မယ်ဆိုတဲ့အချိန်မှာဝင်ပြီးတော့ short ဖို့ပေးတဲ့သူတွေပေါ့သူတန့်စင်ပါတယ်သူက okay ပါသူနဲ့လှုပ်လို့ရပါတယ်ဆိုတော့ laundry လုပ်ပေးတဲ့သူတွေပေါ့ဆိုတော့ဒါပေမဲ့ကျွန်တော်ကတစ်ခုပြောချင်တာကဦးသိန်းစိန်ဆိုတဲ့ဦးသိန်းစိန်ကိုတင်ခဲ့တာနဲ့စစ်တပ်ကပဲတင်ခဲ့တာအဲ့တော့ဦးသိန်းစိန်ကိုယ်တိုင်က2010မှာ2010ရွေးကောက်ပွဲမှာ USDP ကြက်ခိုင်ဖွံ့ဖြိုးရေးနေပြီးတော့မဲလိမ်ပြီးတော့မဲခိုးပြီးတော့တက်ခဲ့တာပဲဒါပေမဲ့အဲ့အချိန်မှာကျွန်တော်တို့ဘာမှမတွေ့ခဲ့ရဘူးလေစစ်တပ်ကအာဏာသိမ်းတာမတွေ့ခဲ့ရဘူးဘာကြောင့်လဲဆိုတော့သူလိုချင်တဲ့ဟာဖြစ်တာဆိုတော့စစ်တပ်ကအာဏာမသိမ်းခဲ့ဘာလို့အာဏာမသိမ်းလဲဆိုတော့အာဏာသိမ်းစရာမလိုဘူးဘလောက်ပဲမဲလိမ်လိမ်ဘလောက်ပဲမဲခိုးဘလောက်ပဲညစ်ပတ်ရတယ်သူတို့ဒါကိုစီစဉ်ပြီးသားဖြစ်တယ်ဒါပေမဲ့အရက်သားအစိုးရတက်လာတဲ့အချိန်မှာတော့ဒုတိယအချိန်ထပ်ပြီးနိုင်တဲ့အချိန်မှာတော့မဲလိမ်တာမဲခိုးတာဆိုပြီးတော့အာဏာသိမ်းခဲ့တာစစ်တပ်ပဲဖြစ်နေဆိုတော့ကျွန်တော်မမေ့ဘူးလို့လည်းမထင်ဘူးဆိုတော့ဒီသမ္မတဦးသိန်းစိန်တွားတက်နေတဲ့ဟလာတရုတ်ပြည်ငင်းငင်းစွာအတူရှင်တွဲနေထိုင်မှုကြီး၅ချက်ထုတ်ပြန်ခြင်း290အခမ်းအနားတွားနေတဲ့ချိန်ထဲမှာပဲကျွန်တော်တို့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတိုက်ပွဲတွေကအရှိန်မြင့်လာတယ်ပေါ့လေတော်တော်လေးအရှိန်မြင့်လာတာတွေ့ရတယ်ဆိုတော့ဒီပထမလှိုင်းပေါ့ဒီပထမအကြိမ်2029စစ်စင်ရေးကာလမှာတော့စစ်တပ်ကတော့တကယ်ကိုတမိုင်းဝင်လဲအကွဲရှုံးခဲ့တယ်စိုးစိုးဝါရှုံးခဲ့တဲ့အနေအထားတွေရှိတယ်ဆိုတော့အခုတစ်ခေါက်အခြေအနေရောပထမတစ်ခေါက်အခြေအနေလို့ဖြစ်လာနိုင်သလားနောက်ပြီးတော့ဒါမှမဟုတ်ရင်လည်းပထမအခေါက်အခြေအနေထက်ပို့ပြီးတော့စိုးစိုးဝါဖြစ်လာနိုင်သလားစိုးစိုးဝါဆိုတာစစ်တပ်ကပို့ပြီးတော့အရှုံးတွေပိုကြီးလာနိုင်သလားပေါ့ဒီဟာနဲ့ပတ်သက်ပြီးတော့လည်းအားလုံးစိတ်ဝင်စားနေကြတယ်ဒီပေါ်မှာဘယ်လိုမြင်လဲဟုတ်အချိန်ုံကြည့်ပြောမယ်ဆိုရင်တော့
အချိန်ကနေလာတဲ့ခါကျတော့ကျွန်တော်မြင်တာကတော့အချုပ်ပြောမယ်ဆိုရင်တော့စီဦးကျိုးနေတာကိုကျွန်တော်မြင်ရတယ်2020ပထမအချိန်ထဲမှာစီဦးကျိုးသွားပြီနံပါတ်2ကတော့ဒီအသိဉာဏ်မဲ့တဲ့ဟလာတိုက်စွမ်းရည်နဲနေတဲ့သူတို့လက်ထဲမှာဟလာဒီ2020ပါ2ပေါ့နော်ကလည်းကျွန်တော်တို့ထင်တာတော့ပို့ပြီးရှေ့ကိုရောက်နိုင်တယ်ဒါပေမဲ့2020 part 1နဲ့ part 2မှာတော့မတူတဲ့အခင်းကျင်းတွေရှိမယ်လို့ကျွန်တော်ထင်တယ်2020 part 1တော့ကျွန်တော်တို့ media ရဲ့ engagement တွေဟာလာပြည်သူ့ထောက်ခံမှုတွေကျွန်တော်တို့တော်နဲ့ကျွန်တော်တွေ့ရတယ်ဒီတစ်ခါမှာတော့ပို့ပြီးငြိမ်တဲ့ဟာတခုကျွန်တော်တို့အခုချိန်นี้ momentum ကအချိန်ကသူ့အတူသွားနေတယ်ဒါပေမဲ့ကျွန်တော်တို့ဒီ impact ပေါ့နော်ရှိလာနေတဲ့ impact ကိုကျွန်တော်ဖြည်းဖြည်းချင်းကျွန်တော်တို့မြင်လာနေတာဟိုမှာတော့ကျွန်တော်အယမ်းမြန်တယ်နေ့စဉ်နဲ့တူတောင်ကုန်းသိမ်းတာတွေတက်စကန်တွေကိုသိမ်းတာတွေလက်နဲ့ချတာတွေဟာလာအဲ့ဒါတွေကျွန်တော်တို့ပုံမှန်တွေ့ကြရတာပေါ့နော်ဆိုတော့အဲ့ဒီအချိန်မှာပဲကျွန်တော်တို့တစ်ခုသိထားမိတာက2020 part 1လုံးကကျွန်တော်တို့တိုင်းပြည်မှာစီးပွားရေးအကျပ်တွေရှိနေတော့လဲပဲထင်သာမြင်သာကျွန်တော်တို့အဲ့တုန်းကသတင်းတွေမတွေ့ရအောင်အခု2020ဖြစ်တဲ့အချိန်မှာပဲရန်ကုန်မှာကျွန်တော်တို့ကဆွေးနွေးခဲ့တဲ့စီးပွားရေးအကျပ်တွေစစ်ကောင်စီရင်ဆိုင်နေတာကျွန်တော်တွေ့ရတာဖြစ်တယ်ကျွန်တော်ပြောချင်တာကတော့ထပ်တွေ့ရတာပါလေ PDF ကအခန်းကဏ္ဍရှေ့ရောက်လာတာကျွန်တော်တိုက်ခိုက်မန္တလေး PDF ပေါ့လေနော် PDF MDY ရဲ့အခန်းကဏ္ဍကပိုပြီးမြင့်လာတာတွေ့ရတယ်သူတို့ရှေ့ကိုရောက်လာတယ်ဆိုတော့ကျွန်တော်ဘက်ကကျွန်တော်ဘက်ကသုံးသပ်တာကတော့အရင်တုန်းကမနစ်ကတော့ဆိုရင်တော့ကိုကန့်တို့ပလောင်တို့အေးတို့ကသူတို့နယ်တွေကိုသူတို့ပြန်သိမ်းခဲ့တာမှန်ခဲ့ပဲမယ်အခုဆိုကျွန်တော်တို့ဗမာတွေရှိတဲ့နယ်တွေကိုကျွန်တော်ပို့ပြီးချင်းကတ်လာတယ်ပို့ပြီးတော့သိမ်းလာတာကျွန်တော်တွေ့ရတယ်အဲ့လိုပဲဒါလားလို့ပဲရှမ်းနေရှိတဲ့နယ်တွေကိုချင်းကတ်လာတာတွေ့ရတယ်ဒီဘောလိုဟာမျိုးပေါ့နော်သိန်းဒီလိုဟာမျိုးပေါ့ဆိုတဲ့အခါကျရင်အဲ့ဒီနယ်မြေမှာရှိတဲ့သူတွေကရောအခုလာတဲ့သူတွေကိုဘယ်လောက်ထိကြိုးစုံမလဲလက်ခံမလဲဆိုတော့အရှုပ်ရှင်းတစ်ခုတော့ရှိမှတင်တယ်ကျွန်တော်အဲ့လိုမြင်တယ်ဟုတ်လားမန္တလေးဆိုရင်ကျွန်တော်တင်မန္တလေး PDF ကတိုက်တာမျိုးကပို့ပြီးတော့လက်ခံနိုင်မဲ့အနေအထားရှိမယ်ပေါ့နော်ကိုကတိုက်လို့ရမှာလား TNL တိုက်လို့ရမှာလားဆိုတော့အဲ့ဒါမျိုးပေါ့အဲ့တော့မန္တလေးလူတွေကဘယ်လိုမြင်လဲဆိုကိစ္စပေါ့အဲ့ဒါတွေမှာတော့ကျွန်တော်တင်တယ်ကျွန်တော်တို့အကြီးအားနဲ့ပို့ပြီးစိတ်ဝင်စားဖို့ကောင်းတယ်မြေပြင်တွေထောက်တွေ့ရလို့ကျွန်တော်တို့ထင်တာပဲဟုတ်ကဲ့အခုတချို့နေရာတွေကတော့တရားဝင်ထုတ်ပြန်ခြင်းမရှိသေးပေမဲ့နေရာတော်တော်များများကိုဒီမြေပြင်မှာစစ်ပောင်ချက်ပြီးတိုက်နေတာတချို့နေရာတွေတိမ်းထားတာတွေရှိတယ်ပေါ့နော်ဒီဥပမာလာရှိုးဆိုလို့ရှိရင်လည်းဒီဟိုပိတ်ဆို့တိုက်ခိုက်လိုက်တဲ့အခြေအနေတွေကိုကျွန်တော်တို့ဒီနေ့တွေ့ရတယ်ဒါပေမဲ့တစ်ချိန်တည်းမှာဟလာဒီဘယ်ဒီစခန်းပေါင်းများစွာကိုဒီ TNL နဲ့ဒီ PDF တွေကတိမ်းလိုက်တာဒီရက်တိုအတွင်းမှာကို50လောက်တိမ့်လိုက်တဲ့အခြေအနေတွေကိုကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ဒါကလည်းပထမလိုင်းတုန်းကလိုမျိုးဒုတိယလိုင်းမှာလည်းမြန်ဆန်လှုပ်လာတာကိုတွေ့ရတယ်နောက်ထပ်တော့ဘယ်လောက်ကြီးကျယ်ပြီးကျယ်ပြန့်လာမလဲဆိုတော့ကျွန်တော်တို့လည်းလက်တော်ခံမှန်းလို့တော့မရသေးဘူးပေါ့နော်ဒါပေမဲ့တစ်ချက်စိုးရင်စရာကောင်းတာကဒီစစ်တပ်ကဒီပြန်တိုက်တဲ့အခါမှာရက်သားတွေကိုပါပြစ်မှတ်ထားလာတာကိုကျွန်တော်တွေ့ရအခုလာရှိုးမှာဆိုလို့ရှိရင်ဟလာအများကြီးဆုံးရှုံးနေကြောင်မဲမှာဒီနောင်ချိုမှာရက်သားအိမ်နေရက်သားပြည်သူတွေထွက်ပေါက်ပေးရတဲ့အခြေအနေတွေအကြီးဆိုးရလာတာကိုတွေ့ရတယ်ဆိုတော့ဒီနေရာမှာကွန်ဆော့ဆွေးနွေးစေချင်တာပေါ့နိဒီမန္တလေး PDA ရဲ့အခန်းကဏ္ဍဒီရှေ့ထွက်လာတဲ့အခြေအနေလေးနည်းနည်းသုံးသပ်ပါဦးကျွန်တော်အဲ့ဒါကျွန်တော် Manly PDF အကြောင်းမပြောခင်မှာကျွန်တော်ဒီ Manly PDF ကို train လုပ်ခဲ့တဲ့သူတွေလက်တက်ဆင်ပေးခဲ့တဲ့ဟလာတိုင်းရင်းသားတပ်ဖွဲ့တွေအခန်းကဏ္ဍပိုရေးကြည့်တယ်သူတို့ကအမျှော်မြင်ရှိလို့ဒါ Manly PDF ကဒီနေ့ဒီချိန်မှာအခုတိုက်ပွဲမှာရှေ့ဦးဆောင်နိုင်တာပေါ့နော်အဲ့လိုမျိုးပဲနဲ့တခြားတိုင်းရင်းသားတပ်ဖွဲ့တွေကဘယ်ဒီချိန်นี้ဦးဆောင်နေမယ်ဆိုရင်မြေပြင်အနေထားတစ်မျိုးဖြစ်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒါဟာ Manly PDF ကတိုက်ခိုက်ပြေးလာတာစစ်ပုံစံတိုက်နိုင်နေတာကိုကျွန်တော်တို့ဆိုတော့အဲ့လိုကျွန်တော်တို့အဲ့လိုသုံးသပ်လို့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့အဲ့မှာကျွန်တော်ခုဖြည့်ပြောချင်တာကဘာလဲဆိုတော့မြန်မာအရေးလေ့လာသူတွေမြန်မာ expert တွေ independent analyst တို့ကိုခေါ်တဲ့သူတွေနိုင်ငံခြားသားတွေကနေပြီးတော့နေပြည်တော်သိမ်းမှလားဘယ်ကိုသိမ်းမှလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးမြန်မာအရေးကိုရေးသားပြောဆိုကြတယ် report တွေထွက်ကြတဲ့အခါမှာသူသုံးသက်ချက်တွေကလုံငန်းနှစ်တွေမှာမှားနေတယ်ဆိုတော့ပဲဖြစ်တယ်ဆိုတော့မြန်မာပြည်အကြောင်းကိုပြောတဲ့အခါမှာမြန်မာပြည်ပြိုလဲသွားမှလား collapse ဖြစ်သွားမှလားဆိုတဲ့ဟာကိုသူတို့သုံးကြတာပြီးတော့အခုဒီနေ့ဒီချိန်ဆိုရင်သူတို့ fragmentation ဆိုတဲ့အစိတ်မောဖြစ်သွားမယ်တဲ့စကားလုံးသုံးတယ်ဆိုတော့ဒါတွေအကုန်လုံးကတော့သူတို့ဘက်ကနေမြန်မာပြည်ရင်းနဲ့သုံးသက်တဲ့
သုံးသက်ချက်တွေပေါ့နော်ဒါပေမဲ့အခုချိန်ထိတစ်ခုမှမမှန်သေးတာကိုကျွန်တော်တို့တွေ့နေရတာဖြစ်တယ်ဆိုတော့အဲ့ဒါလည်းဒီမြန်မာအရေးသုံးသက်တဲ့အခါမှာဒီနိုင်ငံခြားမြန်မာအရေးဆိုတာဒီလက်ရှိဖြစ်နေတဲ့ conflict ကိုသုံးသက်တဲ့အခါမှာနိုင်ငံခြားသားတွေသုံးသက်နေတာတွေ ਨੇ မြေပြင်မှာလက်ရှိဖြစ်နေတဲ့အနေအထားတွေကဘယ်တော့ကင်းခွာနေလဲဆိုတဲ့ကိစ္စတွေပေါ့နော်ဆိုတော့အဲ့ဒါတွေကအချက်တစ်ချက်အနေနဲ့ထည့်သွင်းစဉ်းစားရမယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့သူတို့ပြောချင်တဲ့ narrative ကိုသူတို့ပြောနေတယ်ရောင်းနေတယ်အဲ့ဒါတွေကိုဝယ်တဲ့နိုင်ငံခြားအစိုးရတွေကလည်းရှိတယ်ဒါပေမဲ့တကယ်တော့မြေပြင်မှာဖြစ်နေတာတွေကတမျိုးဖြစ်တယ်ပေါ့မြေပြင်မှာဖြစ်နေတဲ့အနေအထားပြောင်းနေတယ်ပေါ့။ဘာကြောင့်လဲဆိုတော့နေပြည်တော်သိမ်းမှလားဆိုနေပြည်တော်သိမ်းချင်မှသိမ်းမှာပေါ့ကျွန်တော်မြင်တာကျွန်တော်သုံးသက်တာမန္တလေးသိမ်းမှဆိုမန္တလေးသိမ်းဖို့ခက်ပါတယ်ဒါပေမဲ့မန္တလေးမှာရှိတဲ့ဒီကင်းဆောင်တက်တွေ military outpost တွေနဲ့တိုက်ပွဲတွေကကျွန်တော်တို့ပို့ပြီးတော့မြင်လာနိုင်တယ်ခုနပြောတဲ့မန္တလေး PDF နဲ့ကြားတယ်မှာမန္တလေး PDF ဆိုအခုမရယာကိုခြေတံလုံးနဲ့ဝင်တိုက်လိုက်တာတွေ့ရတယ်အခုဆိုလို့ရှိရင်စင့်ကန်ကိုကြောက်သွားပြီဟိုဘက်မှာဆိုလို့ရှိရင်မိုးကုတ်ကိုသွားတဲ့လမ်းကြောင်းတွေရှိတယ်ဒီဟာတွေကိုဖြတ်တောက်တိုက်လိုက်တဲ့သဘောမျိုးတွေ့ရတာပေါ့လေဆိုတော့ပြောချင်တာဒီ2029ဒုတိယလှိုင်းမှာတော့ TNL ရောဟလာ MNDA ဆိုလို့ရှိရင်နာမည်တောင်ထုတ်မပြောသေးဘူးဒါပေမဲ့မြေပြင်မှာပါတယ်ဒီမန်လေး PDF ရောပေါ့သူတို့တွေကိုကြည့်မယ်ဆိုလို့ရှိရင်အဲ့မန်လေး PDF တင်မကပါဘူးမြေပြင်မှာ PDF ၄-၅ ပွဲလောက်ပါတာရှိပါတယ်ဆိုတော့အားလုံးကတော့ခြေတံလုံးနဲ့လှုပ်ရှားနေတာတွေ့ရတယ်စစ်စင်အခင်းကျင်းတွေကလည်းအရင်ထက်ပိုပြီးတော့ပို့ပြီးတော့ပြောင်မြောက်လာတယ်လို့ပြောမှာပေါ့နော်အဲ့ဒီအခင်းကျင်းတွေကိုကျွန်တော်တွေ့နေအဲ့တော့ကျွန်တော်ပြောချင်တာကအပြင်ကချီပြီးပြောနေတဲ့နိုင်ငံသားတွေကပြောနေတဲ့ narrative တွေကတကယ်တော့မြန်မာပြည်မှာလက်ရှိဖြစ်နေတဲ့အနေအထားနဲ့အများကြီးလွဲနေတယ်ဆိုတော့ကျွန်တော်ပြောတာဖြစ်ပါတယ်ဆိုတော့အဲ့ဒါတွေကိုမြန်မာရန်ကုန်မှာရှိတဲ့တိုင်ယုံနေရရောမြန်မာပြည်ကူညီခြင်းတဲ့သူတွေကအဲ့ဒါကိုနားထောင်နေမယ်ဆိုရင်လည်းလွဲနေတာလို့ကျွန်တော်ပြောတာအဲကြောင့်ခုနပြန်ဆက်မယ်ဆိုရင်မန္တလေးကိုတိုက်မှာလားဆိုမန္တလေးဘေးပတ်ဝန်းကျင်မှာရှိတဲ့တက်တွေကိုတိုက်မှာပေါ့ဟုတ်လားအဲ့တော့ဘာဖြစ်သွားမလဲဆိုတော့ဆုံးပိတ်ကြရင်တော့ဒီစစ်ကောင်စီမှာလည်းသူက reinforcement လို့ခေါ်တယ်တက်ကိုပို့နိုင်တဲ့အားလည်းမရှိတော့သူ့တက်ကလည်းချွတ်ချုံကျနေပြီစစ်ဦးကလည်းကျိုးနေတဲ့အချိန်မှာကျွန်တော်မြင်တာကတော့တကယ်တော့တွားပြီးစုနိုင်တာကတော့နေပြီးတော့မန္တလေးကိုသူတို့ခံမယ်မန္တလေးခံပြီးတော့သူတို့နေပြီးတော့မှာတွားပြီးစုနိုင်တာမဖြစ်သွားနိုင်တော့ပေါ့အဲ့တော့ကျွန်တော်တို့ကပြောနေတဲ့ဟလားခံစစ်လို့ပြောကြတယ်ပြီးတော့ခွာစစ်လို့ကျွန်တော်တို့ပြောကြတယ်ဟုတ်လားခံစစ်နဲ့ခွာစစ်ပြီးပါကြံမလဲပေါ့ခံစစ်နဲ့ခွာစစ်ပြီးကျွန်တော်တို့ပြေးစစ်ပဲကြံတော့မှာဆိုတော့အဲ့ဒါနဲ့ပဲကျွန်တော်တို့အဆုံးသတ်မယ်လို့ကျွန်တော်တို့အဲ့လိုပဲထင်ပါတယ်ဟုတ်ကဲ့ကောင်းတော့ကျေးဇူးတင်ပါတယ်ကိုကျော်ကသူ့လိုရန်သူမွေးရတော့တာသူ့လိုမရှိဘူးပေါ့ရန်သူမွေးတော်ပေါ့ရန်သူမွေးတော်တော့လူတွေကအခုကသတင်းတွေကိုကြည့်ရတော့မှာပဲပြိပခသတင်းတွေပဲလူတွေပုံစိတ်ဝင်စားတယ်။မှစံစည်းတွေတအားကြီးမြင့်တက်နေတယ်။လာကုန်စည်နှုန်းတွေစိုးစိုးဝါမြင့်တက်နေတဲ့အခြေအနေကိုတော့မှပဲသူတို့ကယူမဆိုင်ဘူး။ပြိပခတွေပို့ပြီးတော့စိတ်ဝင်စားနေကြတယ်။အဲ့လိုမဟုတ်တယ်ကျွန်တော်နေပြည်တော်သွားပြီးတော့ကျွန်တော်နေပြည်တော်သွားပြီးချင်းလို့ဆိုလို့စမ်းတယ်။ဒီဘက်သွားပြီးချင်းဆိုကောင်းလား။အားချင်းဆိုမုံရွှင်ကြီးပါဆိုရမလားအဲ့ဒါမျိုးအဲ့ဒါတူဘူးပေါ့နော်ဖိုးကြီးနေပေါ့ဖိုးကြီးနေဆိုမလား